เอาเพื่อแผ่นที่ชินดีบ่เนาะตะแกงยื่นเข้าก็จ้ะแล้วก็ฟิล์มกระดาษเราจ่ายไปเลยใช้เวลาถ้าดูแล้วมีเรื่องอะไรคือเรื่องเนี่ยอ่ะเสร็จเลยเก่งซ่าเก่งซ่าเสร็จเลยพี่ก็คงเสร็จเลยแล้วพี่ก็ครับตัวจะๆว่าดูลูกอยู่ลั่นซ้ําในไอ้เฉยเอาไปแล้วแกนะอ่ะกูอ่ะมันแล้วก็พี่ก็เปล่าว่ะจ่ายอยู่อ่ะจ้องตะแกงเนี่ยอ๋อโอเคครับคือไอ้บัสจ๋าจ่ายแกได้อ่ะพี่อ่ะโอเคโอเคแล้ว तू อ่ะย้อนอ่ะกีตาร์แล้วมาช่องนี่ช่องนี่ก็เราซีเนียร์ลูกเลยเปล่าเลยอ่ะ तू อ่ะเมโลดี้วอเมโลดี้วอเนาะเมโลดี้วอปี้ทัวร์พี่แล้ว तू อ่ะเปลี่ยนมาทะเช่นนี่ส่งเลยพี่ကျွန်တော်ကတော့ပြားကြောင်းမှာပေါ့နော်ပြားကြောင်းမှာအပေါဝင်နေတဲ့ချိန်နဲ့စပြီးသင်ခင်းဖြစ်တယ်ဟုတ်ဟုတ်ကဲ့ပါအဲဆိုမင်းတို့တွေ့ပါတော့ဒါချမ်းမြေနဲ့ခင်မှုတက်တန်းအားလည်းကြာပြီဆိုတော့ဒါဆက်စွင်းတစ်ခုတော့ရှိပြီဆိုတော့ဒီကြားမှာဘယ်လိုမှတ်ပြရည်အားရှိတယ်သင်ခင်းချင်းအောင်ပို့တဲ့ဘယ်လိုတကယ်ဒီလိုဖြစ်မလဲစေးထုတ်လို့လည်းရတယ်ตัวอ่ะมินูเนี่ยคินน่ะตลอดจ๋าจ๋าเลยว่ามินูโชชมาแกมเมอร์เชชาตู้อเมียอะไรมาตัดတော့คินဖြစ်ခြင်းတော့มินูအိမ်မှာတော်တော်ထွက်တာသူပါတယ်ခြင်းအဲ့ရစားတွေ့ရပြီးတော့มินูအကင်ပဲကျွေးရအောက်ကဟိုထိတ်တန်းမုတ်မုတ်ဒီတိုင်းမှာသူအကင်6000ပဲကျွေးရ8000 8000 8000ဟိုကရှင်းတော့ပေါ်တော့ရှင်းတော့တော့ဒါပါဘာဖြစ်လဲအမနာဟိုစားကျွေးရ10ပဲကျွေးရခင်ကစားဆိုတော့ तू อ่ะဘာလဲတော့မသိဘူး။တော်တော်ကြွေးလား။အခုနောက်ပိုင်းတော့မကြွေးတော့ဘူး။တမျိုးပဲမုတ်တွေတင်းဝဲကြွေးခိုင်းနေပြန်။ဟုတ်ကဲ့ပါတော့ပါလို့ဒါပြန်ခါမုတ်တွေရမ်းဝဲကြွေးတာပါလို့။ဟုတ်တယ်။တမျိုးကဝဲကြွေးအသေးကြွေးရ KS အဲ့မှာစူကြွေးတော့တောက်လိုက်သေးတယ်သူနဲ့နေရတယ်။ဟာပါ။အတော်တော်ချစ်ဖို့ကောင်းပါရဲ့။ဆိုတော့တတန်းလေးရှိပြီးကြာပြီးခင်ပါလားဆိုတော့ဂျားရဲမှာရန်ကြီးအရင်ဖြစ်တယ်။ရန်ဖြစ်တယ်ဆိုတော့မင်းတို့ကြတော့ဘုက္ခဏီနဲ့တမားဘုံတခုမဟုတ်တခုဆိုတော့ဟိုကိုပဲပြောလိုက်တာပဲရေဒါပေမဲ့ तू ကတော့ခံစားတက်တယ်တော့မင်းမသားကြီးဆိုတော့ရက်ခံတယ်ဟုတ်လားနုရယ်လေဆိုတော့ဒါကြောင့်ခံစားပါရင်တော့မပြောဘူးပျက်ထားမျက်နှာမှာပါအနေဘာဖြစ်တာလဲဘာဖြစ်တာလဲအဲ့ဒါဟိုကတခုခုဆိုလို့ရှိရင်ပြောလို့ပြောတာမရှိဘူးနော်တော်တော်ဖြေတတ်တဲ့အချင်းရှိတယ်ဟုတ်ပြီးတော့နောက်မမရရမင်းတို့ရိုက်ပြီးခုတော့ဟိုအရှိကမ်းမှာထိုင်တာမင်းကနောက်ကမ်းမှာထိုင်တာပေါ့နော်အဲ့မစားဘူးအဲ့ဒါဟုတ်ကဲ့နင်ကအရှိကမှထိုင်ရင်တနောက်ကမှတော့ထိုင်နေမင်းအမေကိုလည်းရှေ့မှာထိုင်ဘာဖြစ်လို့လဲငါရှေ့မှာထိုင်တာတော့ပြီးတော့အဲ့ဒါလည်းပြဿနာတက်ပြီးတော့မင်းတို့ကကားပေါ်ဆင်းချပြီးတော့ပြန်လာဟုတ်အဲ့တော့ तू လိုက်ဖြောင်းမလို့ထင်လားမဟုတ်ဘူးဒါလည်း PC ပြန်ချပြီးထားခဲ့ပြီးပြန်လဲသွားအဲ့လိုအဲ့လိုမျိုးနောက်နေ့လည်းကြာကြာမင်းတို့အေးပါလေစက်တင်လာရဲ့မင်္ဂလာပွဲမှာလည်းမတီးတွေ့ရတွေ့တော့သူ့ကိုတွေ့ရပါတွေ့တော့မသိအောင်ဆောင်ရအောင်ကကိုမခေါလေးတူကလည်းမမြင်သေးตอนเนี่ยไล่ได้เฉยๆตัวฟงขอละเฮ้ยบะเลยบะเลยบะผิดตาเลยอ๋อจะขอว่าจ้ะอยากขอแล้วมาเนี่ยคนเนี่ยเนี่ยมาน่ะนี่ต้องมาแล้วตัวเลยจนเดี๋ยวนี้ยังสะกดอยู่ด้วยฟงยังแซ่เลยตัวเปียว sorry บะเฮ้ยบะผิดเนี่ยผิดเนี่ยต้องมามาเลยงาเลยต้องมามาเลยก็เปียวยังจีว่ะเอาล่ะใช้เวลาอ๋อดามีรู้ซื้อได้กดนี่เปียวบ่าวตะแกเจ๊อ่ะตัวนี้จนเนี่ยอายุเยตะแกเจ๊ตะตันมาละช่องมาแล้วตัวซู้ล่ะเราไม่หอบบ่าวซู้ล่ะเราไม่หอบだแม้อะไรอ่ะใจนั่งเจ๊เนี่ยไอ้เนี่ยสู่นอกจ๋านะนี่ซ่านอกเนเน่นอกจ๋าว่ะนะเนเน่นอกจ๋าจ้องโหมาเชิงหน้าได้เฉยเนี่ยตั้วจ๋ามั้ยสู่อยู่จ้องสร้างอะไรเฉยตั้วจ้องลงๆๆเนี่ยยอกๆล่ะครับอันเนี่ยจ้องตู้เนี่ยสกาเมียวอ่ะตู้นอกแค่มาถ่ายไอ้ดิโอชื่อชื่อมาถ่ายคืออะแล้วตู้อ่ะแหละชื่อมาไม่ถ่ายไอ้ดิโอนอกซอรี่บ่าวมันเกษานี่สกาเมียวนอกจ๋าไอ้อาจารย์เนี่ยตู้อ่ะไล่คุยอ่ะโหอวีแล้ววีเลยป่ะเนาะนามแม่တော့ไม่ပြောတော့ป่ะเนาะวีတော့โหฉับเป็ดว่ะดินี่อ่ะแหละเป็ดว่ะดิအဲ့တော့ပြောပြတာကဘာမှသူကနားမလဲအမခေါ်ရတော့လောက်ကြည့်နေမှုလည်းတရားတပတ်လာမယ်တလာပဲကြာကြာဟဲ့တလာကြာတော့ခေါ်တော့လည်းဆိုင်ဝယ်ပဲစားခေါ်တာဟုတ်တယ်ကျိုးဝယ်စားခေါ်တာဟုတ်ကောအဲ့ဘာအဖရလောက်လိုက်တယ်နော်ဖေးဆုံးအဖရဟုတ်ဒီတော့ပြောဆိုတော့နဲကိုယ်လေးလည်းပဲတဲ့လို့တမားဆိုတာအဲ့တော့ကိုယ့်အောင်ဘလို့တကယ်ကြီးတက်ပြီးတားလိုက်ပြရတယ်အဲ့ကျွန်တော်တော့အဲကျွန်တော်အဲ့လိုတူလို့မျိုးကိုယ်လင်းတော့ရှိတယ်ဒါပေမဲ့တစ်ခါနေကြရင်ချက်ချင်းပြန်ပြီးတော့ဘူးတုံပြန်တယ်ဘူးပြောလည်းမပြောတတ်တဲ့ခါကြောင့်တိန်းတာတိန်းတာရယ်များသွားတဲ့ခါကြောင့်အဲ့လိုအချိန်မတော့ဆုံတော့ပါစိတ်ထဲမှာတော့ဘာမှမရှိဆိုတော့ဒါလည်းငယ်ချင်းနဲ့ဖြစ်တယ်ပြီးတော့ကျွန်တော်အဲဒီလမ်းကိုလျှောက်ကြမယ်ဆိုတော့ तू ကအဲရှေ့မှာကျွန်တော်အများကြီးအဲရှေ့ဆောင်လမ်းပြပေါ့နော်ရှေ့ဆောင်လမ်းပြအသက်လည်းပိုကြီးရမမကြီးပေါ့တက်လည်းပိုကြီးတယ်ဟုတ်လားဟုတ်ကဲ့ငါနဲ့ငါနဲ့ပူချည်ရပြီဟာဆိုတော့ကျွန်တော်လေးလေးလေးစားတယ်ကျွန်တော်တကယ်ချင်းလည်းဖြစ်တယ်ဆိုတော့
အဲအဒီနဲ့ရောကျွန်တော်မိသားစုတွေနဲ့စုပါလေအရင်အရင်ကြီးကြီးခင်ကြရတယ်ဆိုတော့လို့တကယ်ချင်းတန်ရောတန်ရောတော်တော်ကြာပါပြီဟုတ်ကဲ့ပါအဲ့ဆိုအနာဖွဲ့ပေါ့ဒါမီးလို့ဆိုပြီးတော့တခစ်တက်သွားတယ်အနာဖွဲ့အဲ့ဒီဆင်းဖြစ်ပေါ်လာပေါ့တော်များများကမီးတို့ကသူ့ခန္ဓာချက်ကိုရှိုက်ဝဲရကိုပြောပြီးကြီးရဲ့ကိုထင်ကြတယ်အဲ့ဒါဒီတင်ရှင်းပါအဲ့ဒါတည်းမှမဖြစ်ဘူးပေါ့ပတ်တည်လို့ဖြစ်တယ်အဲမင်းတို့ပဲပြောပြလိုက်တယ်။ဒီလိုပြောပြလိုက်ဘယ်လိုပူကပ်ပြီးချင်းဖြစ်ခိုင်းလဲ။အဲပြောလဲမနိုင်ပြောရရ။အဲအာမနိုင်တော့ဘူးဝေလည်းနေတော့မပြောနဲ့ပေါ့။ချက်ပြတာချက်ပေါ့။ဆိုတော့အဲ့ဒီချင်းလေးကအဲကျွန်တော်ချင်းဟိုရေးတယ်ပေါ့နော်။ချင်းရေးပို့စာဖြစ်လာတဲ့ချင်းလေးလည်းဖြစ်တာပေါ့နော်။ဒီချင်းလေးအားဖြင့်ကျွန်တော်ဒီဒီရေးဆိုတဲ့နေရာလေးကိုထပ်ပြီးတော့ရောက်လာခဲ့တယ်ဆိုတော့ဒီချင်းကအဲမင်းတို့ကကျွန်တော်ပြောရဲဒီလိုဒီလိုလေးတော့အပြင်လောကမှာဖြစ်ကြရတယ်ပေါ့နော်ဆိုတော့ဒီအကြောင်းအရာလေးတွေကလည်းအများစုတိုက်ဆိုင်ကြရတယ်ဆိုတော့အဲ့လိုရေးကြရင်ကောင်းမလားဆိုတော့အဲ့ဒါနဲ့သူ့ရဲ့ခံစားချက်အနေငယ်ပေါ့နဲ့အနေငယ်နဲ့ကျွန်တော်ရဲ့ဟိုကြုံဆုံခဲ့ရတဲ့အရာအနေငယ်နဲ့ပေါင်းဆက်ပြီးတော့အစားအသောက်လေးတစ်ခုဖန်တီးကြတယ်ဖန်တီးကြတယ်ဆိုတော့သူကလည်းပြောပြတယ်မက်ဆေ့ချ်အနေနဲ့ဒီလိုလေးဆိုရင်ကောင်းမယ်ဆိုရင်အာ free bike ဆိုရင်အဲ့ဒါသူ့စားတာသူစားတာ free way ဆိုရင်သူသူရဲ့ messenger ထဲမှာကျွန်တော်လမ်းပို့တဲ့ခါတော်တော်များများကိုယူထားတယ်ယူထားတဲ့ခါလေးတော့တန်လင်းနဲ့အဲ့လိုမျိုးပေါက်ဆက်လိုက်တယ်အာ right ဆိုတော့ဒီလိုတော့နှစ်ယောက်ပေါက်ဆက်လိုက်တယ်တော့ရခိုင်တော့အဖြစ်ဆိုတော့သူများပါတယ်မင်းတို့ရဲ့အောက်ဦးရှင်ရှင်ဖြစ်တယ်ပေါ့အုံနေအုံနေဟုတ်ကဲ့ပါမင်းတို့လည်းပြောရအောင်အဲ့တချင်းကတော်များတော့အဓိကမုကိုကြိုက်ကြတာပေါ့တော်ပြတယ်အဲ့ဒါမျိုးမှာရှိပါတယ်ဖြည့်ဖြည့်ပေါ့လေဒါပေမဲ့အနောက်ဘက်တစ်ခုကိုကိုယ်တိုင်ကဘယ်လိုရုံထွက်တာကိုစူးစမ်းခဲ့လဲအဲဆိုအနောက်ဘက်တစ်ခုကိုကိုယ်တိုင်ဘယ်လိုရုံထွက်အောင်စူးစမ်းခဲ့ရလဲဆိုတော့မင်းတို့ကျတော့ကြုံခဲ့ဆုံးခဲ့ရတယ်ရှိရဲ့အာခံစားပြီးတော့ငိုခဲ့ရတဲ့အခြေအနေတွေရှိတာပေါ့နော်ဆိုတော့ဒါပေမဲ့မင်းတို့အင်တာဗျူးတွေတော်တော်များဖြစ်ရဲ့ဟောအချက်ဆိုတာလူတိုင်းကပိုင်ဆိုင်ကြကြရပဲပေါ့နော်ဒါပေမဲ့လူမအောင်နောက်နဲ့နှလုံးသားရှိပြီးသားပေါ့ကျွန်တော်နှလုံးသားရဲ့ဆန္ဒကိုလိုက်မယ်ဆိုလို့ရှင်တော့ဟိုကောင်းတာလည်းရှိတယ်မကောင်းတာလည်းရှိရပါအဲ့တော့အောင်နောက်နဲ့ပြန်ဆက်စားမယ်ဆိုရင်တော့နောက်ဆုံးတင်လို့ဆော့အောင်မယ်เนาะဆိုတော့အဲမျိုးအမြဲပြောနေကြပေါ့ချစ်တဲ့နဲ့သူချစ်လို့ရတယ်မချစ်တဲ့နဲ့သူမချစ်တဲ့ရင်ပြန်နောက်ဆုံးအောင်မယ်ဆိုတော့အဲ့အသီးသိမ်းတွေပဲဟိုမင်းတို့ရဲ့ထွက်ပေါက်ကတချင်းပဲဆိုတော့တချင်းပဲဆိုမင်းတို့ဘာခံစားရလဲဆိုတော့တချင်းနဲ့ပဲခံစားရတယ်တချင်းနဲ့မှမင်းတို့ရဲ့အဖြစ်ရရှိဟုတ်ကဲ့ပါ။ recording ကတော့ဟုတ်ရပြီလားမဆိုင်ဝင်ပြီလားမရှိတာ။ရှိရဲ။ဟုတ်ဟုတ်။အဲ့ဒီတော့အဖြစ်ပြလေးပြောတော့သူရဲ့ mood တွေ block ကောင်းနေတယ်မင်းရဲ့ mood တွေ။အဲ့ဘိုးရဲလည်းပြောတယ်။အဲ့တော့အဖြစ်ကြိတ်မူလား။ကျွန်တော်တို့နမေရကျွန်တော်အဲ့ဒီချိန်စတဲ့ပဲနေပေါ့နော်။စတဲ့ကိုကျွန်တော်လည်းသူလည်းသူအဲ့ဒီချိန်တိတ်မကြောက်ဘူးမကြောက်ဘူးဆိုတော့အဲ့ကျွန်တော်ယုံကြည်ပဲအပ်တယ်ကျွန်တော်အဲ့ဒီက studio သွားကြတာပေါ့နော်ကျွန်တော်တို့ရဲ့လေးစားတဲ့အခု copy C ကိုသွားကြတော့အာလမ်းမှာသူကအိမ်ကအရင်တက်ချင်တယ်။ဟေးဟုတ်။ဆုံးမတဲ့။အဲ။တလုံးတလုံးဖိုက်ရစား။ဟုတ်။ပြီးတော့ကားလမ်းအရင်ပိတ်တယ်။ဟုတ်တယ်။အင်းစိတ်အင်းစိတ်တော့ဆောင်းဝိုင်းကောင်မှာကားအရင်ပိတ်တယ်အချိန်။အဲကျွန်တော်ကဒုက္ခရောက်တော့တော့အဲ့ဒီပထမဦးဆုံးစတဲ့တဲ့နေ့မှာပဲစပြီးတော့ဒုက္ခလေးတွေရောက်တယ်။ပြီးတော့အစဉ်ပြေချုံးမွေးစွာပဲစတူဒီယိုရောက်သွားတယ်။ဒါအင်းရဒီမိုလေးတွေပါလေးတဲပြီးတော့ပုံမှန်တိုင်းပဲရှင်းနေဖို့ဖန်တီးကြရဲခံစားချက်ကတော့ပြည့်ပဲပေါ့ဟုတ်ဆိုကြည်စားပြောရရင်ရှင်းရဆူတောက်တယ်ဒီချီမာလဲပောက်သွားတယ်ဒါချီရဲ့ဇလန်ဖရေရအောင်ပေါ့ဒီချီရဲ့စိုက်ကြော်ရအားပြည့်တဲ့ချင်းပေါ့ငါဆိုရလို့စားကြတာရှိတယ်ဒီဘေးကိပိတ်သက်တွေဘလို့တရားပြောချင်တယ်အဲတော်တော်များများကအဲဇလန်ဟိုရိုက်ပြတော့မှစနက်တော့စနက်ကြော်ချင်းပါလားအဲ့လိုပုံစံပါလားဆိုတော့သိကြတယ်တချို့ကြတော့အလိုကတော့ဟိုချီမထွက်ခင်မှာတော့အလိုချစ်သူယူစားကိုတွားပြီးချစ်သူရှိရဲ့ကောင်းလေးကောင်းမလေးတွားချင်မိရတော့ဘာလို့ဆိုသူကအဲ့လိုအသေးကွဲကြတာပေါ့နော်ဆိုတော့ဒီတစ်ချင်းလေးကတော့ချီနဲ့ပို့ပြီးတော့တိုက်တာပေါ့ဆိုတော့ဟိုပရိအမင်းကလေးတို့တို့များလည်းခံစားချက်တွေတို့တို့များတိုက်ဆိုင်နေအခုချိန်မှာကချီကားထွက်တဲ့အခါမှာပို့ပြီးတော့တိတာပဲပေါ့နော်ဆိုတော့ဟိုပြီးခဲ့တဲ့ကြောင်းကြံမှာဆိုလို့ရှိရင်မင်းတို့အပေါ်ကနေစုံနေအခါကကောင်းလေးကြောက်အသိမုံနေတာသူတကယ်ချင်းတော့ဖတ်ပြီးတော့အလိုမျိုးနှစ်သိမ့်ရတယ်တော့မပြတ်ဘူးတောက်လျှောက်နေတာတချင်းစားတယ်ဆိုတော့ဘာလို့ခံစားချက်ရှိတယ်တော့မသိဘူးနော်ဆိုတော့ပြန်ဖြစ်နိုင်တော့အစီအပြေကြအစီအပြေကြပါစေဦးစုတော်ပေးရောဟုတ်ကဲ့ပါဒီချက်တော့ရောက်တော့မင်းတို့ကပြန်သက်ရှိခဲ့တက်နေတဲ့အားမင်းတို့တော်ရတဲ့ကြုံမှုကြတဲ့အဖြစ်ဆိုတော့လေသူကြလည်း
จงท่านไหนเลยทุเรียนจงท่านไหนมันรู้สึกไหนจงท่านไหนเราหรือแกรู้เราพูดพูดว่ามันจงท่านไหนไปเป็นมีเลยเป็นที่เดียวรู้เยอะตัวเสียรู้สึกว่าเรากูบอกมาตลอดนี่ง่ายเชียร์น่ารักดีง่ายเชียร์เดี๋ยวดีกว่ากูพิจารณาอย่างเดียวกูก็หาเลยบ่เนาะส่วนมีโน้ตส่วนมีโน้ตยังไม่รู้เลยดีอันนี้เป็นอย่างเราใช่เลยเช่นบ่เนาะว่ากูดีเช่นไม่ใช่มันนี่นายกูบอกว่าตอนนั้นมันติดกับหาเลยเดี๋ยวดีกว่ายี่จีเอากูตัวยี่จีเดียร์กูใช่ได้เต็มเลยส่วนจันนายเราทำมาพิมพ์จีบ่าวเนาะแต่เราจริงๆมากูว่าชิสวาคุณอาเปิดตัวไปสายมือยังไม่มาชิมเลยว่าดีกว่าเลยจริงๆเนี่ยเวชไปจริงกูว่าท่านได้ไอ้ตะชิ้นนี่แหละสุดละเออไอ้อาสรุเสร็จแล้วกูไรเนี่ยตะชิ้นสุไหนเนี่ยแต่ไม่ได้รู้เลยだแม้กูไรสุเนี่ยตะชิ้นนี่แต่กูตอนมิงค์นี่ขันษาเจ็ดนี่ยีเนี่ยตะชิ้นเนี่ยยังปอกเลยจ้ะอุบาสรแต่มีนุสรแล้วตาพัดชิมเลยดาเนี่ยดาเยมอซินเปียก็คือว่าอารินเยมงเกดแกแกซาวนี่ก็ขึ้นนี่แหละไอ้ตัวเฉยๆแต่ตัวออกมิงค์ขันษาเจ็ดนี่ยังติอ่ะป้องเนี่ยอะไรตัวเราจีนนี่เนี่ยเราจะเชื่อใจเขาเลยอะไรเนี่ยจีนเนี่ยซีจีนเนี่ยที่เช่นนี้เดี๋ยวเราจะดูจีโน่ละเอจาร์เลยละเอจาร์เลยอันนี้อาจจะว่าเลยเมื่อกี้ตีได้เช่นนี้พี่เดี๋ยวเราไอ้ที่มันตัดใจหน่อยเนาะตัดใจหน่อยจีโน่โอ้ที่เช่นนี้พวกกูยิ่งกูโอ้เส้นอะไรทำมาตัวเย่เจ้าหนี้เนี่ยแกมีเยอะเช่นกันจีเอาเนาะส่วนไลฟ์ปั้นนี่มันเทเนียร์ลีดี้ยื้อเฉยပြီးတော့ยีပြစ်လိုက်တာပါဟုတ်ဒီတိုင်းပဲไลฟ์เนี่ยထင်ပြီးတော့ยีကြည့်လိုက်တာဆိုတော့ဒီยีကြည့်လိုက်တဲ့ခြင်းရေးရလဲပရိသတ်เนี่ยတသားလဲတော့ကြတယ်နောက်ဆိုခဲ့တဲ့ဆိုရှင်ဒီမီနိုရောဆိုတော့အရင်ကောင်းတယ်အရင်ကောင်းတဲ့ခါကျတော့ကျွန်တော်အခြေအနေရပို့ပြီးတော့အတက်ဝင်သွားတော့ဗောနော်အဲ့သဘောပါကျွန်တော်တို့မရှိပါဟုတ်ဒါနောက်ပြောတာမီနိုခံစားချက်ကိုတော့ကြတာဗောကောင်းစင်ပြဲလာကြတော့ဒုက္ခလာတယ်ဘောဆင်ပြေလာကြတော့အာလာတင်ထိုင်းကြီးကလာတင်ထိုင်းကြီးကသူကကျွန်တော်ဘာမှမပြောဘာမှမပြောအကြောင်းအရာတွေပါတယ်ဘာမှမပြောဘဲနဲ့ကျွန်တော်ဒီတိုင်းပဲကိုကြီးရေတဘောတော့လုပ်ပေးပါဆိုတော့အဲ့ဒါနဲ့ကျွန်တော်ကအဲ့ချိန်မှာဝိတုလေးတဘောကိုသွားဖတ်မိတယ်ဆင်မဂျူးရဲ့ဝိတုလေးတဘောကိုသွားပြီးတော့ဖတ်မိရဲ့ခါမှာအဲ့ထဲမှာနေရကြားတဲ့ဟာလေးတွေ့တဲ့ဟာလေးတွေနဲ့ကျွန်တော်တချင်လေးပို့ဖန်တီးမယ်ဆိုပြီးတော့အိုက်တိုင်းကြီးဖြစ်လာတာပါ။ဟုတ်။ကျွန်တော်အမှတ်တရဆိုရင်ကျွန်တော်အဲ့တချင်ကိုရေးတော့ကျွန်တော်များသောအားဖြင့်တချင်ရေးရင်ကျွန်တော်ခန်းနဲ့ဝရဏနဲ့မှရေးတယ်။အဲ့တော့အဲ့တချင်ကိုရေးရောခါမှာကျွန်တော်ကိုယ့်ဘက်ကတချင်တပုတ်ရေးပြီးဆိုရင်ဘက်ကအားရပဲဆိုကြည့်တယ်လိုက်ပါမလားဆိုဒီတက်နမ်းမြေတိတ်ကြဆိုကြည့်ရဲ့ခါကျတော့ဘေးရင်ကကြောက်ကြလေးမြောက်ရှိတယ်။အဲ့ကျွန်တော်ကူးမှုနဲ့ကိုစိုးတယ်အာစင်နေရတာပြီးပါတယ်ကူးမှုနဲ့ကိုစိုးနေတော့အဲ့ညနေကျတော့ကျွန်တော်တချင်းပြီးပါပြီဆိုတော့ပြင်ထွက်တော့ကျွန်တော်ကွက်ကြီးလုပ်အဲ့ကွက်ကြီးလုပ်ကျွန်တော်အော်ဒီတိုင်းမလုပ်ဆက်တော့ဘူးဘွန်လီတယောက်လည်းကွက်ကြီးလုပ်တယ်ကျွန်တော်အော်သဘောပေါက်ပြီဆိုတော့ဘောစင်ပြဲလာတော့ချက်ပါခံအဲ့အဲ့လိုမျိုးဆိုတော့ဒါလေးကတော့အမတ်တရားလေးပေါ့နော်ဒီတချင်းလေးအမတ်တရားလေးပါဟုတ်နောက်ဆုံးပေါက်တဲ့မရဲမုံခဲ့တီရောအာမုံခဲ့တီကမုံငယ်ဒီကတော့ဒီကျွန်တော်ရဲ့ feeling ပါတာပေါ့နော်ကျွန်တော် feeling အများစုနဲ့တော့အမားနဲ့လည်း live ဖတ်မယ်ထင်တဲ့စက္ကလုံလေးရွေးချယ်ပြီးတော့ပြေးပြလိုက်တဲ့အချိန်မှာအမားလည်းနှစ်သက်တဲ့ဒီ channel ကိုနည်းအကောင့်ထဲပေါ်ရောက်နေဆိုရင်လည်း channel ဖြစ်လာတာပေါ့ဟုတ်ဟုတ်ကဲ့ပါအခုမီးတို့ဘောနဲ့ order တက်ပဲ channel ဖြတ်ခံပြီးဝင်စီမှာတကယ်ချင်းဆရာရှင်းတယ်ဟုတ်တော့ထားပေးတာသူ့ရာ channel မီးတို့တောင်းထားရဲ့ကိုအခုနှစ်ပုတ်ပေါ့သူများရေထထူကြရတယ်နှုတ်ကြရတယ်သူကြားထဲမှာလည်းဖြစ်သွားတယ်ပြီးတော့စကားထဲမှာ messenger လည်းညံဖြစ်သေးတယ်သူနဲ့ဒီဘက်တချစ်ပေးမှလည်းမင်းကတော့နောက်ဆုံးပေးချေးပေးသူများရေကြောက်ပေးရင်မင်းကဘယ်တော့တောင်းလို့လဲတော့ဖုန်းဆက်လို့လားဟာတော့ reset တော့ပြောနေရအဲ့မှာတမီပတ်မင်းကတော့စကားလည်းပြောသူကပြောတာအာပြောလည်းပြော sorry ပါငါမိပါလို့ပါတယ်အဲ့တော့သူဒါကျွန်တော်တကယ်ရေးရင်ခေါက်ခေါက်ဖြစ်တယ်ပြီးတော့သူ့အတွက်လည်းတကယ်ပေါ့နော်ပရိသတ်ကြားတဲ့ဟိုအမတရားဖြစ်စင်တဲ့တခြင်းလေးတွေကျွန်တော်လည်းပြင်ဆင်နေပါတယ်လို့အတူနဲ့သိမကြတော့တဲ့အချိန်မှာအဲကြတော့တဲ့အချိန်မှာရှင်နေဖြစ်တယ်ပဲရှင်နေဖြစ်တယ်ထွက်လာပါလိမ့်မယ်ဟုတ်နှစ်ယောက်ဘောဂျွတ်တွေကဂက်ဆိုလို့ရှိတယ်ရှိတာပြောထားတဲ့တခြင်းပြည်တယ်ကျွန်တော်လည်းအဲ့လိုသူနဲ့ခင်လာတဲ့တက်တန်းလေးရှောက်ပါလိကျွန်တော်ပြန်စဉ်းစားပြီးတော့တစ်ခါမှတခြင်းတွဲမစုံဘူးဆိုတော့အဲကျွန်တော်တို့နေ့ကတကယ်ချင်းနေ့ကအမတရားနေတဲ့တော့တစ်ခုတော့
တော့ကျွန်တော်စီစဉ်ရှိပါတယ်ဟုတ်ဟုတ်ကဲ့ပါအဲမင်းတို့ Facebook မှာဆက်တဲ့ခုတွေ့တယ်အတဲတွေ့ပဲကြာတိုင်းစိတ်ချမ်းသာအောင်ထားတဲ့သူတွေကပေါ်ပေါ်လာတယ်ဆိုတာဒါသူကံကောင်းလာလားကံဆက်လို့တတ်မှတ်လို့ရလားအဲ့ဒါလေးပြောအောင်အဲ lucky ပေါ့ဟုတ်ကံကောင်းလာပေါ့ဆိုတော့ဂျားမှာလည်းအတဲကွဲသေးတယ်လေဆိုတော့ဟိုအတဲကွဲမဲ့ကြံလာရဲ့အဲ့လိုတခုခုအဲ့လိုစိတ်ချမ်းသာအောင်ထားတယ်အမျိုးလိုပေါ်တိုင်းမောင်လေးညီမလေးတွေမှာခုနကအမကြီးကမမတော့ဘူး။အဲ့တော့အကုန်လုံးကတော်တော်များဆိတ်ချမ်းတာထားပေးကြတယ်။ဆိုတော့ငိုရမယ့်အချိန်မှမရှိဘူး။ဒါပေမဲ့တရက်တော့ငိုအလိုပေါ့နော်။တဲခွဲဒါဆိုတရက်တော့ငိုပြီးတော့ပို့တော့။အဲ့ဆိုမင်းတို့ကအစ်ကဘယ်တော့မှသိဆုံးမှုမပေးဘူးဆိုတော့တော့။ချက်သိဆုံးတာမဟုတ်ဘူး။ရှိရော။ရှိရော။အဲ့ဆိုတော့ချက်သူက relationship တရားကြတော့တော်တော်တော့ပါဘူး။နောက်တဲ့ relationship ကကိုယ်တကယ်ကိုယ်စိတ်ချမ်းသာနိုင်မဲ့သူပေါ့တကယ်ရွေးမဲ့သူကကိုယ်လက်ထပ်တော်မဲ့သူပဲရွေးပြီးလက်ထပ်တာတခါပဲအဲဆိုတော့ချစ်တဲ့ပတ်သက်တဲ့သူကတက်တူတော့ကြားတယ်ပေါ့ဟုတ်တာကြားတယ်ဟာဟဲ့ဆိုင်ဝင်ကြတော့ဆိုင်ဝင်ကြတော့သူကပြီးတော့ပြီသူကဆိုတော့ပြောပြဘူးလားအဲကြောင်းရတော့တိတ်ကိုကြားရတော့ဟိုငယ်တဲ့ဘဝမှာကြံခဲ့ပြီပေါ့နော်တကယ်ပြီးတော့ကျွန်တော်တော့ဒီတိုင်းလေးပါပဲဟုတ်ဆင်ငယ်ဖြစ်နေတာတော့ကြာတယ်အာတော့ကျွန်တော်ဆင်ငယ်မဟုတ်ဘူးညဟုတ်ဟုတ်ကြောင်တော့တူရတာကောင်းပါတယ်အာကျွန်တော်ကကျွန်တော်ကဆင်ငယ်မဟုတ်တော့ဘူးပေါ့ဆင်ငယ်မဟုတ်တော့ဘူးဟုတ်ဟုတ်ကဲ့ပါအဲ့ဆိုတော့ညနေရောအလိုပေါ့နွန်းနိုင်ရဲ့ကိစ္စတိုင်တာရှိရတယ်ရှိရကွန်းကွန်းကောက်ကောက်ကိုပြောတာသူရောသူရောမင်းပြောပါလေအေးပေါ့ဟိုးချေဆောင်ကောင်းမှုလေးပြောတာဟုတ်ကဲ့ပါအဲ့တော့ကိုလက်ခံလာတဲ့အချက်ပေါ့အတိတ်ကဖွင့်ဆိုတော့ဘယ်လိုဖြစ်လဲမင်းတို့အနေနဲ့ဆိုမင်းတို့အနေနဲ့အချက်ကပိုင်ဆိုင်ခြင်းပဲဒီချစ်ပြီဆိုပိုင်ဆိုင်ခြင်းလည်းမရအောင်အကြအကြအကြကိုလိုချင်တဲ့အရာတွေ့ရပေါ်ရေးချင်တယ်လို့ပိုင်ဆိုင်မှုများခဲ့လို့ဆိုရောကိုစိတ်ကိုဘယ်လိုဖြေလဲအာပိုင်ဆိုင်မှုများခဲ့လို့ဆိုရှင်ဘယ်လိုဖြေလဲဆိုတော့အရင်ဖြေပြအောင်လို့ပါသူ့နာမှာရှိနေစင်ဒါတော့အချိန်ကအတွက်ကြတော့ဘလို့ဖြစ်မှာဖြစ်ဆိုတာအာကျွန်တော်ကျတော့အခုချိန်မှာတော့ဝိသားစုလေးလည်းရှိလာပြီဆိုတော့ဒီချစ်ဆိုတဲ့အရာတွေကိုကြုံရမ်းနေလို့ရှင်တို့ဆရာနေတောင်းမေးရတာပေါ့နော်ဆိုတော့ကိုညံ့များစုကကျွန်တော်ငွေချင်းနေကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့ကြတော့ဆိုတော့မင်းတို့ဆိုလည်းသူရဲ့ပေါင်းတဲ့နေကြောင်းလေးပြောပြတယ်ဒီကိုယ်တိုင်ခံစားနေရတဲ့ feeling လေးတွေပြောပြရဲအဲ့ရနေကျွန်တော်လည်းအရင်လေးဖန်တီးဖို့အတွက်လက်ခံရရှိတယ်ပေါ့နော်တချို့ဟာအရာလေးတွေဟုတ်ဟုတ်ကဲ့ပါအဲ့ဆိုတော့ကျွန်တော်ဆုံးတက်လိုက်ကနေရာပို့ပြပေါ့လေအားလုံးဒီလေးကိုကြားချင်အောင်ဒါပေမဲ့ကြားခဲ့ရပြီတကယ်နှစ်ယောက်ပေါ့ဖြစ်သွားပြီကြားတဲ့အတွက်ဘယ်လိုလဲရောခံစားရလဲပို့ပြတဲ့တွေရောဘယ်လိုလေးပြီးဆက်ကို share လုပ်ဖြစ်လို့ချက်လဲမင်းတို့ကဒီ virus ကအရင်ကတော့ဟိုတိတ်ပြီးအောင်မစိုးရင်ပေါ့ဒါပေမဲ့ခုဒီ virus ကတော်တော်ကြီးကိုကြီးမားလာတယ်။တကယ်ဟို walking dead လို့မျိုးပေါ့နော်။ zombie လို့မျိုးတနိုင်ငံလုံး virus တွေကူးလာတဲ့အခါကျတော့ဟို zombie အောင်မှာကိုက်မှာကူးလာလေ။သူကလက်နဲ့ထိအောင်နဲ့ကူးလာဆိုတော့ကူးပြီကူးပြီ။ဆိုတော့ဒါကြီးကအရန်အန်ဒီများတယ်လို့ထင်တယ်။ပြီးတော့လက်တွေပါဈေးယုံနေတဲ့အစင်ပြီးလောက်လက်မှာဈေးလဲအိတ်ကြီးမှာပါနေတယ်ဖြစ်မှာပေါ့နော်။ဆိုတော့ဒီကလူဘဲမှမသွားတာအကောင်းဆုံးပဲအိမ်မှာပဲနေပေါ့။ဆိုတော့အဓိကမင်းတို့ကဆင်ကျင်စီကျင်တာကတခုခုဆိုလို့ရှင်အိမ်ကိုပြန်ရောက်တဲ့အပြင်ပြန်သွားရဲဆိုချက်ချင်းအဝိရှော်တဲ့အထည်ကိုထည့်လိုက်ပါတော့ဟိုဝတ်တွေကိုပြီးတော့မိဘတွေလူကြီးတွေကိုတစ်ချက်ကာကွယ်ပေးပါတော့လူကြီးတွေကြောင့်အသက်ကြီးတွေကြောင့်အဲ့ရတံခံနိုင်မှာမဟုတ်ဆိုတော့တော်တော်များများလည်းတည်ဆုံးနေတူလည်းတော်တော်များအသက်60အိမ်ဝင်ကြီးတွေပို့ပြီးတော့ခံနိုင်မရှိပဲဆုံးလာများဆိုတော့မိဘတွေကိုတိကျအိုးပါတယ်ချင်းချင်းဆိုင်ပေးပါလို့ပြောချင်တာဟုတ်ကဲ့ပါဆက်မရအောင်ဒီလိုလေး share လုပ်ချင်ဟုတ်ကျွန်တော်လည်း sharing လုပ်ချင်ပါတယ်ဆိုတော့ဒီနေ့ညမပလာဇာသွားတယ်ဒီနေ့ MC interview ရှိတယ်ဆိုတော့ကျွန်တော်စပင်ပြီးညက်တော့เนาะအမေကစူးတာလေစပင်ပြီးညက်တော့ကျွန်တော်ဘာပြရလဲဆိုတော့အာကျွန်တော်တို့အလူရက်ပေါ့เนาะအလူရက်ဈေးဝယ်စင်တာမှာဈေးဝယ်နေကြတော့တွေ့ရတယ်တွေ့ရတော့ကျွန်တော်တို့အများကြီးပေါ့เนาะအများကြီးဝယ်ပြီးတော့စုဆောင်ကြတယ်မှန်ပါတယ်ကျွန်တော်တို့စိုးရင်စိတ်ကဒါကိုဝယ်ထားဖို့အတွက်မိသားစုတို့ဝယ်ထားဖို့အတွက်လိုအပ်တယ်ဒါပေမဲ့စေးဆိုင်ချွေဘောနော်စေးဆိုင်နေမှာလဲဟိုတန်းစီပြီးတော့ဟိုဝယ်ပြီးတော့လူရက်ပြီးဝယ်နေရတဲ့အနေထားဖြစ်နေတဲ့ခါမှာကျွန်တော်ရဲ့စိုးရိမ်စိတ်ကကျွန်တော်တို့ပုံမှာပို့ပြီးတော့တက်ရောက်မှုကိုကြီးသွားမှာစိုးရိမ်ပါတယ်ဆိုတော့ကျွန်တော်တို့တက်နိုင်တော့ပေါ့နော်ကိုမိသားစုအတွက်လုံလောက်တဲ့ပမာဏလေးပဲဝယ်ပြီးတော့ကျွန်တော်တခြားလူတွေကျွန်တော်တို့
ဝယ်မှုတွေအဆင်မပြေတဲ့လူတွေအချို့အတွက်ကျွန်တော် sharing လုပ်ကြနေတဲ့အတူတူဒီပြဿနာကြီးကိုဖြေရှင်းကြမှုအာမျက်နှာရက်ခံကြပါတယ်ဆိုတော့ကျွန်တော်ဒီနေ့ခြေဘုံမှာကျွန်တော် strap ဆဲပေါ့နော်အတန်လေးအတွက် strap ဖြစ်တော့ဝယ်တယ်ဝယ်လို့မရအောင်သူကအရင်များနေဆိုမလို့ရတဲ့စီးပွားတွေလည်းဝယ်တယ်ဆိုတော့ဒါအခုမှနေရောက်ပေါ့နော်ဆိုတော့ဒါမလို့လို့လားစဉ်းစားရင်မလို့ရပါတယ်ဒါပေမဲ့ကျွန်တော်အတူတူဒါရီတယောက်တည်းဒုတိယတယောက်အများကြီးရောက်သွားတဲ့အတွက်အားလုံးပုံမှာရောက်သွားရင်တော့ပုံပြတော့ကျွန်တော်ဆက်ပြေးမယ်လို့တော့ထင်ပါတယ်ခင်ဗျအားလုံးကြမ်းမိုင်းကြီးဆိုင်ကြပါဒီလိုရောအဲ့လိုမျိုးအိမ်မှာအခုဝယ်စုရတဲ့ဘာပါလဲဆန်နေစီဆန်နေစီကဒီနေရာမတွေ့ရင်နေရာဝယ်ထားပြီဝယ်ထားရဆန်အေးရစီရအားလုံးများရအိမ်မှာသမင်ဟင်းနေမရှိဘူးဆိုတော့သမင်နဲ့အားလုံးကြုံနေစားအဲ့လိုဆိုတော့ဟိုရဟင်းအများကြီးဝယ်ထားတော့ဒီနေ့နည်းနည်းပါထပ်ဝယ်ကိုစဉ်းစားတာအရင်ကခွေးနှစ်ကောင်ရှိတယ်ခွေးနှစ်ကောင်တို့တော့အစားတော့ဝယ်မယ်အဲ့တော့ပဲအရင်စီးရဲ့ဖြစ်ဝင်ဆိုတော့ယောဂဆိုတာကအရင်ကယောဂဆိုတာရှိသေးတာပဲเนาะဆိုတော့ဒီ virus နဲ့မသိဘူးဆိုရင်တော့မှတခြားယောဂနေလေးတည်ချိန်တိုင်းပြီးသွားမှာပဲလေဆိုတော့အဓိကတော့ Asian လေးနေပေါ့အရင်အများကြီး peace ပဲအရင် Asian လေးကိုရည်ချီတယ်ဒါနဲ့အဆောဘက်ဆောင်မှုတွေပါလေတော့လည်းဘယ်လိုအချိန်ပြုံးမယ်ကြံတယ်ဟောတချမ်းတွင်ကတော့လူချိန်ပြောင်းလဲဆိုတော့တကယ်ကြီးနေတိုင်မင်းသားသူ့အိမ်မှာရေကူးကန်ရှိရောပူပန်ကြီးလုံးမျိုးပေါ့နော်ပိုင်ပိုင်ကြီးသူမစူအောင်သူမစူအောင်ဒါဘယ်မှာလဲဘောကစူတာလေးနေရာโอเคဆိုတော့ဖောင်းပါတီလေးထည့်ပြီးပေါ့ဘောလို့စဉ်းစားထားပါတော့ဒါပေမဲ့အခုနှစ်ယောက်တွေ့ပြီဆိုတော့ဘယ်လိုအချိန်ကြီးဖြစ်လာမှာသိโอเคပါဆက်ဝင်ရောဒီလိုချက်ပြောဆိုကျွန်တော်တို့အိမ်မှာပဲရှိဖို့ပြရတယ်မိသားစုနဲ့အိမ်မှာကျွန်တော်ရုပ်ရှင်တွေဝယ်ထားတယ်ရုပ်ရှင်တွေအများကြီးဝယ်ထားတယ်ခြေနဲ့โอเคလာခဲ့ဆိုတော့စားစရာတော့အခုချိန်ကြီးတော်ဝယ်ရမိရသေးဘူးဆိုတော့လုံလောက်တဲ့ပမာဏတော့ပေါ့နော်ဝယ်ပြီးတော့ထားထားပြီးတော့ဇန်ပင်းလေးကိုအေးစေတကယ်ချင်းနေရှင်းနေတကယ်ချင်းနေဖြတ်တန်းကြပါလေဟုတ်ကဲ့ပါတက်တက်စုတာအောင်ပဲတက်တက်ဘယ်လိုပြောပြောပြကြအာနှစ်တက်မှာလဲပြိတ္တိပြိတ္တကြီးကျမချလာကြပါဒီပေါ့နော်ဆိုတော့အကုန်လုံးလဲဟိုဒီယောဂနေပြီးတော့ဘုညောင်းနိုင်ပါစီပြီးတော့ဟိုဒီတို့ကြတော့ဟိုဘယ်လိုပြောမလဲအတိပဲပြေးလို့ရအောင်ပေါ့နော်ဆိုတော့လိုက်လို့ရမှာကကိုယ်တိုင်ကိုကြောက်ဖြစ်တယ်ဆိုတော့အားလုံးကိုလည်းမျိုးစတောင်းပေးပါတယ်လို့ပြန်ပြန်စောင့်ကြည့်ပေးပါစေလို့တကပါလုံးပါဆောရဟုတ်ကျွန်တော်ဒီနှစ်ကလေးကကျွန်တော်ခါတိုင်းနှစ်တင်နေမတူကျွန်တော်ပျော်ရွှင်ကြဒီနေ့နှစ်တိုင်းဖြတ်တန်းခဲ့ပြီးပါပြီဒီနေ့ကတော့ကျွန်တော်အခက်အခဲလေးတချို့နဲ့ကျွန်တော်နိုင်ငံကလူရအောင်အတူတူဖြတ်တန်းရင်းနဲ့ကျွန်တော်ကွန်ပျူတာစုလုံးကျော်ရင်းမိမိကိုကိုလုံးကျော်ရင်းနဲ့အလုံးစုံစွာနဲ့ဒီနေ့ရဲ့တဲ့တဲ့ကြံလေးကိုကျွန်တော်တို့မိမိအိမ်မှာနေပြီးတော့အကျိုးဆုံးရင်ဖြတ်နိုင်ပါစေ။နောက်နှစ်တစ်ဒီနှစ်တစ်ဒီတိုင်းမှာလည်းပျော်ရွှင်တာနဲ့ကျွန်တော်အဆက်လက်ကျွန်တော်ရှောက်လဲနိုင်ပါစေလို့ဒီများနေစုံပေါ်တောင်းပန်ပါရယ်။ရောစီတဲ့ဘုံဖြတ်စီတောင်းပန်ပေးပါစေ။ဟုတ်ကဲ့ပါ။အားသမားဆုံးနေတဲ့ပြည်သက်အတွက်ဆုဆက်လက်ဆောင်လေးပေါ့။နောက်ပဲနှစ်ယောက်ဆုံးလုံးလေး။ဟုတ်။လက်ဆောင်လေးပေးခဲ့ပါဦး။ဟုတ်။အာနှစ်ယောက်ဆုံးလုံး။ဟုတ်။နောက်ပဲ။ကျွန်တော်ပိုက်ထားတာကြားပါလား။ပြန်မပွေပန်လို့ဆယ်ရင်ငိုနေမယ်
song si bo ga phin nai mu la nao song ya de chi ni mya you my my she said to da nga do a pian la so let su ma sa le you ma titi ya ni na kwe cha jazz the cools at three dike get a le ma Thank you. Thank you.